ဒီတော့ဟာအော်စတြေးလျအသင်းကိုနိုင်ရခဲ့တဲ့နေရှင်းလိပွဲမှာကိုယ်သွင်းယူပြီးနောက်ပြင်သစ်အသင်းရဲ့အသက်ကြီးဆုံးကိုယ်သွင်းရှင်ဖြစ်လာခဲ့ပါတယ်။ဒီပွဲမှာပြင်သစ်အသင်းဟာအော်စတြေးလျအသင်းကိုငကိုးကိုးမရှိတဲ့အနိုင်ရခဲ့တာဖြစ်ပြီးဂီရော့နဲ့ဗက်ဘီတို့ကတကိုးစီသွင်းယူခဲ့ကြတာပါ။အေစီမီလန်တိုက်စစ်မှုဟာအော်စတြေးလျဘက်ကိုကိုယ်သွင်းယူချိန်မှာအသက်35နှစ်နဲ့358ရက်ရှိနေပြီးအရင်ဆန်ချိန်တင်သားတဲ့မာရှီက35နှစ်နဲ့288ရက်ဖြစ်ပါတယ်။အဲဒါကြောင့်ဂီရော့ဟာပြင်သစ်အသင်းရဲ့အသက်ကြီးဆုံးကိုယ်သွင်းရှင်ဖြစ်လာခဲ့တာပါ။ဒီဘက်မှာသွင်းယူတဲ့ကိုကြောင့်ဒီတော့ဟာပြင်သစ်အတွက်49ကိုဒီသွင်းယူထားနိုင်ခဲ့ပြီဖြစ်ပါတယ်။ဒါကြောင့်ပြင်သစ်အသင်းအတွက်52ကိုနဲ့ကိုသွင်းအများဆုံးကစားသမားအဖြစ်ရပ်တည်နေတဲ့ Honorary ရဲ့ဆန်ချိန်ကိုလိုက်မိဖို့ဒီတော့အတွက်သွင်းကုန်းတကိုးသာလိုတော့တာပါ။ဒီတော့ဟာဒီအသင်းမှာ AC Milan အတွက်ခြေစွမ်းပြနေသလိုအဓိကတိုက်စစ်မှုပန်းစီမှာဒဏ်ရာရနေတာကြောင့်ပြင်သစ်လက်ရွေးစင်အသင်းလူစင်းမှာပြန်လည်ရွေးချယ်ခံခဲ့ရတာဖြစ်ပါတယ်။ Arsenal နဲ့ Chelsea တိုက်စစ်မှုဟောင်းဟာ2018ကမ္ဘာဖလားရခဲ့တုန်းကလည်းပြင်သစ်အတွက်ခြေစွမ်းပြသနိုင်ခဲ့တာပါ။ဒီတော့ဟာတိုက်ပွဲဝင်စိတ်ဓာတ်အပြည့်ရှိတဲ့သူလို့ဇယွေးစင်အသင်းမှာ close ကချီးကျူးသွားခဲ့ပါတယ်။ဒီတော့ဟာသူ့ကိုယ်သူတက်စာရှိပါတယ်။သူဟာကွင်းထဲမှာဆိုအသင်းအတွက်အရာအလုံးကိုပေးဆပ်နိုင်တဲ့သူပါ။ကျွန်တော်သူ့ကိုချီးကျူးဂုဏ်ပြုရမှာပါ။ဒါမှမလွယ်ကူပါဘူး။သူ့စီမှာတိုက်ပွဲဝင်စိတ်ဓာတ်အပြည့်အဝရှိတယ်လို့ close ကပြောခဲ့တာပါ။ဒီတော့ဟာပြင်သစ်အသင်းတဲ့သူ2014 2018ကမ္ဘာဖလားပြိုင်ပွဲတွေမှာပါဝင်ခဲ့တာကြောင့်တတိယအကြိမ်မြောက်အနေနဲ့2022ကမ္ဘာဖလားပြိုင်ပွဲမှာပါဝင်နိုင်ဖို့မျှော်လင့်နေတာဖြစ်ပါတယ်။ပြင်သစ်အသင်းအတွက်တော့ဩစတြေးလျကိုအနိုင်ရတဲ့ပွဲဟာ Nation League 5ပွဲကစားပြီးမှပထမဆုံးရခဲ့တဲ့နိုင်ပွဲလည်းဖြစ်ခဲ့တာပါ။ပြင်သစ်အသင်းဟာစက်တင်ဘာလ26ရက်မှာ Nation League အုပ်စုနောက်ဆုံးပွဲစဉ်အဖြစ်ဒိမ့်မတ်အသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်။